จนเอาเสียก่อนเลยเดี๋ยวเราล่ะอ๋ออะกูไอ้ยัวมาอะกูอ๋ออยู่อุษาเออไอ้สิกวยกอง30ลงมาไปอ่ะมั้ยจนเราได้เปียละตัดเลยเออกินจีเนี่ยมุซูมาอะซะอืมมาส่งได้ตะทองไปอ่ะมั้ยเด้เมมเมซับอ่ะเลเปวายมุซูมาไปเสียล่ะลงลาลงมาคุยตาเนี่ยไอ้ตะโลမျိုးจนเราก็ပြောแล้วตัวบาပြောแล้วหมดเลยไอ้ปู่เป็ดๆไม่เอาไล่ไม่เอาไล่ญาติโอ้โหว่าแล้วสึกกองซีอ่ะนี่ก็เล่นน่ะไปท่าล่ะโอ้สึกกองซีอ่ะยายมูโลอกระโดไปท่าเลยสรเอาไอ้เลนไหนถั่วล่ะไม่รู้ถั่วล่ะเลยเอาไม่รู้นะตนไอ้ปู่พยาแต่ถ้าแลไม่ตื่นเลยอ่ะถ้าตื่นกันรู้สิเนี่ยยัวป่วยมั้ยอ่ะตนเอาမျိုးนี่ก็พ้ามั้ยอ่ะโอ้เมโกโลว่าส่องမျိုးเราไปกันพยาท่าล่ะชินเนาะชินเนาะกองเลยไปตัวหูตะคู่ตนအားလုံးမင်္ဂလာပါကျွန်တော် channel ရနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဒီအခုကတော့ဒီထိုင်းနိုင်ငံကိုစီနဲ့ကိုမိုက်ကေရပါเนาะအာသူတို့ထောက်ပို့လုပ်ငန်းတွေမှာလိုက်ပြီးတော့နောက်ရှက်နေတာတွေပါเนาะကွန်မန့်တွေတွေကနေအာသူတို့ကမယုံကြည်တဲ့အကြောင်းတွေပါเนาะထောက်ပို့နဲ့ပတ်သက်ပြီးတော့သူတို့ငွေတွေကိုအလွဲသုံးစားလုပ်တယ်ဘာညာဆိုပြီးမှပြောတဲ့ဟာတွေကိုသူတို့ဖြေရှင်းထားတဲ့ဗီဒီယိုဖိုင်ရဲ့ခုရပိုင်းအတွင်းပါเนาะသူတို့ဒီလိုထောက်ပို့တွေဘက်မှာလည်းအတိုက်ခိုက်တွေရှိတယ်ပါเนาะပြီးရင်ဒီမြန်မာနိုင်ငံကဒီစစ်သားစုဆောင်တဲ့ကိစ္စတွေပါเนาะအပြီးပြီဆိုရင်ဒီတခြားကနားလေးပြီးပေါ့နော်စီးနဲ့ပတ်သက်တဲ့ဟာတွေထောက်ပို့နဲ့ပတ်သက်တဲ့ဟာတွေပေါ့နော်သူတို့ပြောပြထားတဲ့အရာလေးရှိပါတယ်သတင်းကောင်းတွေလည်းရှိတယ်အဲ့ဒါကိုကျွန်တော်တော်ရင်နားထောင်ကြည့်အောင်နော်မင်းတို့ကထောက်ပို့ရေးလုပ်ပြီးတော့ဘာမှမလုပ်စားရလေခိုးစားတယ်ပြောမယ်မခိုးစားတဲ့လူကတော်လည်းရေးကကြာလာလို့အဲ့ဒါရက်တီဖို့မလွယ်လို့ဈေးတုံးလေးရောင်းစားတော့လဲဈေးသက်ဖြစ်တယ်လို့ပြောတယ်ဟမ်အလုံးမဘေးရဆုံးသွားတယ်ခွေးတောင်းစားတယ်ရှေ့ရလည်းမသွားဘူးနောက်ရလည်းမလိုက်ဘူးဟမ်တော့မိုက်ကဘာလဲစားလဲလူတင်စားတယ်လို့ပြောပြီးသားမြန်မာနိုင်ငံအခုဆိုလူထက်တယ်ဟိုမှာအခုမှမဲအောင်လိုက်ဟိုမှာအခုဘကိုတိုင်းမှာတော်တော်ကောင်းချမ်းနေတယ်တော်တော်ကျွန်တော်တို့အခုမှကိုလုပ်မှာလုပ်ပါဘကိုတိုင်းမှာတော်တော်ကောင်းချမ်းနေပါပြီတော့အခုတရွာကိုခွေးအကောင်30ဖြစ်ပြီးပြီးပြီးတို့တွတ်တွဲနေပြီဟုတ်ကုန်းပိုင်းမှာနေစာသမားလက်ခေါ်တယ်တဲ့ဒီအခြေအရန်ကြက်တန်းနေတဲ့လူတွေဆိုတော့နေစာတော့လုံးမယ်ပေါ့နေစာလောက်ကရိုးရိုးလုံးလုံးများကိုယောက်ျားလေးတွေမဲနိုင်ကပဲတဲ့ဟောမဲနိုင်တဲ့လူမအနေစာအဲ့မှပဲနှုတ်ခေါ်မယ်ပေါ့မဲပေါက်တဲ့လူကစက်တက်တက်ထဲလိုက်ပြီးလို့ရှိရင်ဒီဘက်မှာကျွန်တော်ဒီပကောဘက်မှာကျတော့ရွာတရွာကိုအယောက်30ပေးရမယ်မပေးရင်ရွာမှာမီးရှို့မယ်လို့ပြောရဲ့ဟုတ်တယ်အဲ့ဘက်မှာအခုကျွန်တော်အကိုဝဲဝဲဘက်မှာအခုလာပြီးတော့အခုတောင်းကြတယ်မဲပြီးနိုင်ရတော့မယ်မဲပောက်တဲ့လူက3လသင်္နမောင်းပြီးတော့ရှေ့လမ်းပို့မယ်မပောက်တဲ့လူကတလောက်3000ထောက်ပါအခုအကုန်လုံးပြောပါမယ်အမှရွာတရွာကကျွန်တော်ပြောလာတာအဲ့မီးကမဆိုးဘူးသူတို့ရွာကိုမဲနိုင်ဖို့လာခုဒါကတော့ဒီမြန်မာပြည်မှာပေါ့နော်ဘကိုးတိုင်းထဲမှာလက်ရှိဖြစ်နေလေရပါတော့စစ်သားစုဆောင်နေတဲ့သတင်းတွေဖြစ်ပါတယ်ဒါတော့တရွာလုံးကအကုန်ထွက်ပြီးတော့မဲမနိုင်ဘူးငါတို့တရွာလုံးဝင်မယ်လို့အကုန်ကြီးညာပြောရတယ်အဲ့တော့စစ်တပ်ကအကုန်လုံးဆဲဆိုကြိမ်ပေါင်းပြီးတော့မင်းတို့အဲ့လိုလက်လို့မရဘူးဘာညာဆိုပြီးတော့မင်းတို့တွေ့မယ်ဆိုပြီးကြိမ်ပြီးတော့ပြန်သွားတယ်တဲ့သူတို့မဲမနိုင်လိုက်ကဘူးတဲ့တရွာလုံးဝင်မယ်လို့တာရွာရွာလူကြီးတော့မင်းနိုင်ဘူးငါတို့တရားအောင်ဝင်မယ်ဆိုတော့အဲ့လိုမျိုးလုပ်နိုင်ရင်တော့ဟိုလူညီဖို့လိုတာပေါ့ရွာတွေမှာခင်ဗျားကပြောသလိုအဲကျွန်တော်ပြောချင်တာကတော့နီလာလေးပေးချင်တယ်အဲ့နီလာလေးကတော့ခိုင်လိုက်တော့တက်လာရင်တော့မိုင်ကလေးဆက်သွယ်ပေါ့အဲ့လေကျော်ဆက်သွယ်လို့ရပါလေလို့နော်ဒီရောက်ပတ်စံပေးဟာရေးလာခဲ့နော်ဒီရောက်ပတ်စံပေးဆက်သွယ်လာခဲ့မျက်နှာချင်းလိုက်စကားပြောပြီးတင်ပေးလိုက်မယ်ဟာအဲ့တော့မမို့ခုံးကြီးဝက်တော်ပါဟုတ်လားကိုဟုတ်ပါဘယ်လိုလဲဦးစင်းဝက်ထားလိုက်အဲ့ဦးစင်းဝက်ကြီးတဲ့မှာလာဆွဲရင်လည်းငါလုံးမလာတယ်အဲ့ဟိုတင်ကားလမ်းပြောလီးလိုက်တာတင်ထိုးပလိုက်ရွယ်ကိုရွာမှာအဲ့လိုမျိုးမဲနိုင်ကပြက်နေတစ်ခုဖြစ်ဆုံးဘေးရွာဖြစ်ဖြစ်ဘာဖြစ်ကိုရွာဖြစ်ခုံးကြီးကဝက်ပလိုက်တာနည်းတော့တော်ပါခုံးကြီးကဝက်လိုက်ဒါပေမဲ့ဘာမှသာခုံးကြီးရှောက်တော့တော်တီတကူနဲ့တွေ့လို့အသာလေးအမောင်ရင်းထဲမှာဆွဲဆိုင်ဟိုကခုံးကြီးရောင်းထားဟိုကခုံးကြီးဆိုမှာဝါသွားတော့ဖွဲ့ရည်လည်းဒီစကိုင်းတိုင်းထဲမှာလူတော်တော်စုနေနော်အဖွဲ့တွေထောင်နေတာတော်တော်များတယ်နော်အထက်လည်းပါတော့မှကြောက်တယ်နော်
ဘာအယောင်တော်ဝတ်စီရနော်မင်းတိတ်တက်ပြီးဝတ်တယ်ဟာဟဲ့လားမင်းတို့ပြောလို့ဝတ်ပါတယ်ဆိုပြီးတော့ကျွန်တော်ပြောမယ်အဲ့ဒါလည်းလေကျွန်တော်နိုင်ငံသားတွေကကိုယ့်အိမ်ရှိတကားလာခောက်မှကဲကြပါအောင်ဆိုတဲ့စောက်ကျင့်နေကြအဲ့လိုဒုက္ခရောက်ကြအဲ့တော့ကျွန်တော်တို့အခုတည်းပဲကိုတိုင်းကိုအတူယူရတော့မယ်အခြားရွာတွေအဲ့လိုလုပ်လိုက်ခင်ဗျားတို့ဘလို့တောက်ပြန်မယ်အဲ့ဒါစဉ်းစားကြပြီးတော့မဖြစ်လာဘူးပြောလို့မရဘူးเนาะဒီမိုးတွင်းကိုမိသားစုရှိလို့ရှိရင်ဝင်းစာစံကိုရအောင်ထည့်ထားဖေးဝါးကိုရအောင်ဝယ်ထားခမင်းငတ်ကုန်လိုက်မယ်မြမကြီးမှာဒီတိုင်းဆက်သွားရင်ခမင်းငတ်ပြီးသေတဲ့မသာကြားလိမ့်ဟုတ်တယ်ကဲအားတော့တော့ပြောတာအခုကတော့တော်နေအဲ့ဒီလူတွေပြောလာတာတတော်ကျက်တယ်ဩပြောပြအောင်အရေးကြီးတယ်သူကမဲပတ်သွားတဲ့လူကိုပထမဦးဆုံးတော့အောက်ခြေမှာ350လည်းရွေးခိုင်းတယ်350လည်းသူကအဲ့ရွေးခိုင်းပြီးတော့မှလောက်ဈေးတိုးလာတာ380380ကိုရွေးလိုက်တော့ကောင်လေးတယောက်ကိုဖမ်းပြီးသွားတော့ตัว350ปีเลยมาย่าတော့380ปีเลย380ปีတော့ตัวជីบ้านเนี่ยติดว่าတော့มาย่าတော့อูโซเลยဆိုတော့ไอ้กองนี้อ่ะตู้บ้านตู้ซวยจุชาติเลยอ๋อตู้บ้านตู้อสงสิเลยไล่นะอะกูตะเดนเนี่ยมาเป็ดเนี่ยไปเลยโหอ่ะตู้บ้านตู้ซวยจุชาติไล่ล่ะแกอ่ะล่ะဆိုလို့ရှိရင်เฮ้ยโหงาล้มมาไอ้จับพို့တော့อမျိုးตายเยลงเลยนะมาเอล้มเนี่ยเออโหมาအပေါ်မှာပြောင်ကြီးတို့မောင်ဆိုးတို့ကိုမေကိုလို့တွေဟိုငါဆိုင်တို့မင်းတို့ပြန်စစ်တပ်ထက်သွားဝင်လေဘာလုပ်တာလဲခွေးသားတွေစစ်တပ်ပြောလိုက်ကောင်လေဘေးကမြောက်ပေးတာမြောက်ပေးတော့ခွေးမြောက်ပေးလို့ဟုတ်တယ်မြောက်ပေးလို့ဟုတ်တယ်စစ်တပ်ကမြောင်းနေကြွားတာဟဲ့ဟဲ့မင်းတို့အလှည့်တီလာရတယ်မနိုင်တာဒီမျိုးနဲ့ဘာလို့ခွေးလဲငါတို့လက်ပါတယ်ငါတို့လာပြီးခင်ခံလို့လာမစီပြောလဲရွာကိုဒီမျိုးနဲ့လက်ဒီမျိုးနဲ့ခံပေါက်ရွာအဲအတရွာနဲ့အဲ့ဒီမျိုးနဲ့ခံပေါက်ရွာတရွာလုံးဒီမျိုးနဲ့ခံပေါက်ရွာနဲ့နော်မဲမနိုင်ဘူးငါတို့အကုန်ဝင်မယ်အဲ့လိုလုပ်တာဟာကဲမင်းတို့ဘောမတွေဝင်လေပြန်လေဟဲ့ဝဆိုင်ပြန်ဟေးလုံးဟဲ့ဟိုမောင်ဆိုးလို့ပြောင်ကြီးလို့ညာဘာလုပ်ရလဲမင်းတို့လူမကြီးတော့ကလားလက်လက်ပဲရှိတဲ့လူမကြီးတော့ဘာဝင်ဟိုပါဟောကောင်းလေးเจ้าเอาโนชาเอาโนตุทุษาโนหึลงเลยไตเลยมาจุๆละไตไปโซเข็มมุบมุบอีละตัดไตชุบเลยเข็มมุบมุบอีโนเข็มซ้อไปโนบะยอกเลยนะมายี้แหละกวาซ้อมาโซเมตุราโนซ้อเมนันนาโนอันนี้มาซ้อนี่อยู่จอมมาบอกว่าก็ละเอ้ยแม่ดูดอกจอมมันอ่ะบายน้ํามาซ้อนี่อยู่จอมมาแหละบายน้ํามาซ้อโอเคอ่าแล้วกว่าอ่าသာလုံးမသာပြတော်လွင်မေလို့တင်းပြီကျွန်တော်ကြည့်ရကောင်းလေတော့ရောက်လားအော်အခုအဲ့ရွာမှာအခုဟောရွာဥဒ္ဓအာအဲ့စစ်ခွေးကောင်30လောက်ရမယ်ပေးရမယ်ကျွန်တော်တို့ပြလာတက်တယ်ဟာကင်းချီတဲ့မုတ်ဆိုးမအစမဆောက်နိုင်ရင်တထောင်ပေးရမယ်တဲ့မင်းမေစပါလေးပေဝိုင်းမုတ်ဆိုးမပေးเสียလားလို့ငါလုံးမခွေသားများအဲ့တလို့မျိုးကျွန်တော်ကပြောတော့သူကပါပြောတော့မို့လဲအဲ့ပို့ပြပြမေယောင်လိုက်မေယောင်လိုက်ဂျာဒူဟိုဘာလဲစစ်ကောင်စီရနေပြီးတော့လက်နက်ပေးထားတာဟိုစစ်ကောင်စီကဂျိုင်မှုတော့ဥက္ကဋ္ဌတို့ပေးထားတယ်ဆိုတော့အဲ့လေးတန်တိုင်းထွက်လာတာဘယ်လိုထွက်လာလဲအောင်မလို့လဲကျွန်တော်အဲ့ပို့ပြတဲ့ထက်လဲမတင်နဲ့တဲ့မဟာထက်တင်ခဲ့လို့ရှိရင်တဲ့ဘာမွေမယ်တဲ့ကျွန်တော်အမျိုးတွေကိုဖမ်းမယ်တဲ့ကိုမေကိုလို့လာဆောင်မျိုးတော်ပေကန်းဖြတ်ထားတာရှင်းတယ်နော်ရှင်းတယ်နော်တောင်းလေပဲသွားဟုတ်ဘူးတခုကျွန်တော်တို့ပြောထားမယ်နော်ကိုပတ်ဝင်းချင်းမှာအဲ့ဒါလို့ရုံမာနေတဲ့ကောင်တွေတို့ကြီးမှတ်ထားပါအဲ့ဒီအမှုတွေကပြောင်းအောင်မဟုတ်တော့မင်းအောင်နိုင်ကိုွေးဘွားရောက်လို့ရှင်အဲ့ဒီမအေလို့တွေပါကိုွေးဘွားရောက်ကပါအဲ့ကောအဲ့လိုကောင်တွေကျူးလို့နေတဲ့အုတ်ကြီးတွေအကောင်မှတ်ထားပါအဲ့ဒီအပြစ်ကမပြောင်းအောင်နော်ตอนนั้นปีนี้นี่จ่ายอกลงแค่ဝင်อ่ะဟုတ်တယ်ရှင်းရမှာမပူနဲ့အဲ့ဒီနေ့ကြောင့်ဘောက်ချာချော့ဘောက်ချာစော့တော်လည်းမလုပ်ကြည့်ရရဲ့အဲ့လိုကောင်ပြောတော့တော်လည်းမပြီးဘူးဟာသူရင်ပြီးွားတယ်မင်းရွာမှာမင်းလုပ်ကြည့်လိုက်လို့လုပ်ကြည့်လိုက်အတန်မဲကြားလိုက်မင်းကငါ့ကိုတောင်းမှာမှာတော့ကြော်လို့မင်းငါ့ကိုတောင်းမှာမှာမင်းလေတာမင်းဘာတောက်တာဖွားမလာနဲ့ခိုင်းတဲ့ကမှာသူများနိုင်ငံမှာနေပြီမဲမလုပ်လုပ်လို့မရတာဘာတစ်ခုမှမရှိဘူးမေတ္တာဘောပေါ့တုံဘူးမှသိလိုက်မယ်မလုံးနဲ့မင်းကမေးပဲ
ဇွာကိုမှုင်မယ်အဲ့ပုတ်ကိုမပြတ်ရင်ဇွာကိုမှုင်မယ်ဆိုတော့မင်းဒီရောက်မှာဒီဇွာမှာမှုင်ဒီမြေမှာမှုင်ဒီဆံကိုစားဒီရေကိုတောက်ပြီးတော့ဒီဇွာမှာကြီးပြင်းလာခဲ့တာစစ်ကောင်စီအလိုကြမင်းဒီဇွာကိုမှုင်မယ်ဆိုတဲ့စကားဟာမဟုတ်ပြောထွက်တာအံ့ဩတယ်နော်ဘယ်လူကမှုင်လာလားခွေးကမှုင်လာလားဘုရားသားချင်းချင်းဟုတ်ခွေးဆိုရင်တော့မှတိတရားရှိတဲ့ခွေးတွေအများကြီးပဲဒီပို့တစ်ခုကိုနောက်ဆုံးတူတင်တဲ့ပို့ဟာမှားနေတယ်ဆိုတော့ဇွာကိုမှုင်မယ်ဆိုတဲ့ဘာဆိုင်လဲလို့ဘလောက်ထိဒီစကားကိုပြောထွက်ထဲရမင်းတို့ကောင်းတွေစောက်ကျင့်အဆင့်အတန်းမင်းတို့ကြည့်ဟာဟုတ်ပါဘာလူရုပ်မှာအောက်တန်းစားစောက်ကျင့်နေဆိုတာအဲ့တော့အဲ့လိုကောင်းလို့အဲ့တော့ဘုံနည်းမကြည့်ဘူးပြည်နေမကြည့်ဘူးဒါပေမဲ့အဲ့လိုကောင်မျိုးကစိတ်ချပါအဲ့လိုကောင်မျိုးကြတော့တော်နိုင်မပြီးခင်သူပြီးတယ်။နော်ကျင်းနေတယ်။ဒါကြောင့်မလို့ကိုပတ်ဝေးခြင်းမှာအဲ့လိုလူဘာဝရုပ်မှနေတဲ့ဒလွတ်တလန်ကောင်တွေရှိရင်မှတ်ထားပေးပါ။အဲ့ဒီဟာတွေကဘယ်တော့မှမပြတ်သွားဘူးနော်။တော်နိုင်ရေးပြီးလို့ရှိရင်အဲ့ဒီကောင်တွေအကုန်လုံးအထဲဝင်ရမယ်မပူနဲ့။ကဲအာကျွန်တော်ကိုစီအာကျွန်တော်ကတော့ဒါပေမဲ့ကျွန်တော်ကိုစီကိုအခုမှထိတ်တိုက်ကြည့်ရအောင်။ကျွန်တော်ကိုစီဘက်ကနားရတယ်အဲ့တော့ဘုံနဲ့မရောက်နိုင်ခွေးထဲမှာကိုစီနေမှာတော့ဟာတိရပါသူပေါက်ကကျွန်တော်ပြတာဟာတိုးစီသူတည်ရတဲ့ငါလုံးဝတိုးစီသူတည်ရငါနာမည်ပါရည်ပြေးတာဟမ်ကောင်းလိုက်တာဘာမဆိုင်လဲဟဲ့တိုးစီသူတည်ရတဲ့တည်ရစီသူဘာလဲသူ့ဘွယ်ရသူ့ဘွယ်တပုံကြီးမှသူ့လျှောက်ပေးထားတည်ရမယူဘူးအနိုင်ယူမှာသစ္စာပါကိုတည်ရတာကြားနော်တည်ရမဟုတ်ဘူးတဲ့နေအနိုင်ယူပါတဲ့ဟမ်ဘယ်လိုပြေးလာလားခွေးဒီစီတူပေးရအခုဒီနေမှာပါရဲ့နော်ဟဲ့အဲ့ဒါပြောပြောတာကဲအခုလူဆုံးလုံးလေးကျွန်တော်နည်းနည်းပြောမယ်ကျွန်တော်ဒီညမှာလူဆုံးတယ်ဆိုတော့ကျွန်တော်တို့တွေတော်နိုင်ရေးကိုဒီထက်ပိုလှုပ်ဝါးနိုင်အောင်စနစ်တကျဖြစ်အောင်လို့ကျွန်တော်တို့ညီကိုတွေအစီအစဉ်ဆွဲနေကြတယ်အားလုံးတိပြီးလို့ရှိရင်ကျွန်တော်ထပ်ပြပေးမယ်ကျွန်တော်တို့နှစ်ယောက်ထဲဘလောက်ပဲလှုပ်နိုင်လှုပ်နိုင်တော်နိုင်အောင်လှုပ်လို့မရဘူးအားလုံးပါမတော်နိုင်အောင်မှာအဲ့ဒီအတွက်အားလုံးလှုပ်နိုင်ရမယ်လှုပ်တဲ့သူတွေအားလုံးအတွက်လည်းပြန်ပြီးတော့အခွင့်အရေးပြန်ရအောင်အဲ့ဒါလို့စနစ်မျိုးကိုကျွန်တော်တို့ကြိုးစားပြန်ဆောင်နေပါတယ်အားလုံးအစီအစဉ်ကျွန်တော်ထားပြမယ်ခိုင်းရောက်ပြည်သူတွေအားလုံးဝင်ရမှုလုပ်ကြပါနော်ခိုင်းရောက်ပြည်သူတွေအထားနိုင်ငံပြည်သူတွေပါလှုပ်လို့ရတယ်ဟုတ်ကဲ့အားကြောင့်ကျောင်းလည်းအကောင်းဆုံးလုပ်ဆောင်နေပါတယ်ပေါ့ဟုတ်လားနော်ဒါကျောင်းညီကိုတွေအားဆိုင်နော်အခုဒါထိုင်းနိုင်ငံမှာဆိုလို့ရှိရင်ဒါကျောင်းဂျူနီယာမဒါသာကျန်တဲ့ဖွဲ့စည်းတွေလည်းလုပ်နေပါတယ်ပေါ့နော်ဒါကျောင်းကြီးကိုလည်းအကောင်းဆုံးလှုပ်ဆောင်နေတယ်ဒါနော်အာကျောင်းကောင်းမွန်တဲ့ဖွဲ့စည်းတွေလည်းအများကြီးရှိပါတယ်ပေါ့ဟုတ်လားနော်ဒါပေမဲ့ကျွန်တော်တို့ညီကိုတွေအနေနဲ့ဒါကျောင်းကြီးကိုလျှောက်နေတဲ့ဟာအခုကျွန်တော်ဘော်ဟိုမှာကျောင်းကြီးကိုလျှောက်ရှိတယ်ကျောင်းဂျူနီယာမဒါသာအဖွဲ့ရှိတယ်ဒါကျွန်တော်တို့အခြားချင်းဆောင်ကိုပူစောပြည့်သိန်းတို့စီစပါဆိုကိုဝင်းနိုင်တို့ခေါ်ပါမဆိုရင်ဟိုနဲ့အပေါ်မှာပါတဲ့ဒေါက်တာမိုက်ကယ်တို့ဟာဒါတော့ဒီချွန်ပူလီမှာဆိုကိုကောင်းတို့ဇူဘီအဖွဲ့ဝဲတွေအများကြီးတော်ရှိတယ်။ဟုတ်မလေးမှာဆိုလို့ရှိရင်ဇော်မေးတွေးတို့အများကြီးအကိုကိုစီဘောပါဆိုလည်းကျွန်တော်ဇူဘီအဖွဲ့ဝဲတွေအများကြီးပဲ။ကျွန်တော်ပြောချင်တာကျွန်တော်တို့ဟာဒီတော်လာရေးကိုကျွန်တော်တို့ဂျူနီယာဘလာလာဆိုတဲ့ဟာပုံရိပ်တစ်ခုနဲ့ကျွန်တော်တော်လာရေးအွန်လိုင်းနဲ့ဆီသွားမယ်။ကျွန်တော်တို့လည်းပူပေါင်းပြီးလှုပ်ဆောင်တဲ့ကျွန်တော်ညီကိုတွေအားလုံးဒီဂျူနီယာဘလာလာထဲမှာထည့်ခဲ့မှုတဲ့ဆွေးနွေးတာထည့်ခဲ့မှုတဲ့လူတွေဘာဖြစ်ဖြစ်ပေါ့နော်ကျွန်တော်အဖွဲ့စည်းတွေတမိုင်းကြောင်တစ်ခုတော့ဒါတို့ကျွန်တော်ဂျူနီယာဘလာလာအဖွဲ့တစ်ခုတည်းဘယ်သူအဖွဲ့ဟိုမှာကျွန်တော်ဝေဖန်တာမဟုတ်မကောင်းကြောင်ပြောတာမဟုတ်တော့ကျွန်တော်တို့အဖွဲ့တိတ္တကျွန်တော်အဖွဲ့ဝယ်ပြောတာကျွန်တော်တို့ဂျူနီယာဘလာလာအဖွဲ့ဒီဟာဒီတော်လာရေးအော်ဂနိုက်ဇက်ကြီးကျွန်တော်တို့စီစီလုံလုံညီညီညွတ်ညွတ်လဲဟုတ်လားတမိုင်းကြောင်တစ်ခုတည်းမှာကြံနေခဲ့အောင်တမိုင်းကြံနေခဲ့အောင်ကျွန်တော်ညီကိုတွေအကောင်းဆုံးပူပေါင်းပြီးတော့လုပ်ဆောင်တော့ကြပါဟာတော့အဲ့ဒီတော့ကြစိတ်ချပါဒါကျွန်တော်တို့ယူနီယံဘလာဒါအဖွဲ့ခွဲကိုထောက်ပံ့လာတဲ့သူပဲဖြစ်ဖြစ်ကျွန်တော်ယူနီယံဘလာဒါကိုစီလက်ကိုမိုက်ကယ်ကိုထောက်ပံ့လာတဲ့သူတွေပဲဖြစ်ဖြစ်မိဘပြည်သူများရဲ့ချွေးနဲ့စာကျွန်တော်တို့ကိုကြိုးတော့မပါပါဘူးဒါကိုကျွန်တော်တို့အသက်နဲ့ခန္ဓာဟာတို့ပြောရတဲ့ပြီးလို့ရှိရင်ကျွန်တော်ရဲ့တိတ်ခါကျွန်တော်တို့ရဲ့အသက်နဲ့ထပ်ပြီးတော့မှကျွန်တော်ပြောရတဲ့ကျွန်တော်တို့ဒီပြည်သူများထောက်ပံ့လာတဲ့ချွေးနဲ့စာဟာကျွန်တော်တို့ဘလောက်နာမည်ကြီးကြီးကျွန်တော်တို့တော့ထောက်ပတ်လာတာမဟုတ်ဘူးအောက်ခြေမှာရှိတဲ့ရဲဘော်တွေရှိလို့ယနေ့ကျွန်တော်တို့ရဲတော်ဘုံအောင်သွားလို့အောက်ခြေမှာတိုက်မဲ့ရဲဘော်မရှိဘူးဆိုရင်အဲ့ဒီအလူငွေကျွန်တော်ရှိဝင်လာမှာမဟုတ်ဘူးဟာဒါကြောင့်ဒါကျွန်တော်မိဘပြည်သူများကျွန်တော်တို့ကိုယုံကြည်တယ်
ဟာကိုစီတို့ကိုမိုင်ကတော့ယူလန်ဘလာတော်ဘွေထောက်ဘွေလုံနေတယ်ယုံလို့ပင်မကြီးစွာဒုက္ခနဲ့ချွေးလဲစားဟာလာရေတော့ဘောအောင်တိုင်းရေးတော့အောက်မှာလုံနေတဲ့အဖွဲ့ကြီးတွေတော့ထောက်ပါလာတယ်ကျွန်တော်တို့လည်းကျွန်တော်တို့ရဲ့ခံယူချက်50ကြည်တောင်းရမယ်အဲ့ကြည်တောင်းဒီခွေးပြစ်လို့ရတယ်ကိုယ့်တက်ကိုကိုကာဝယ်လို့ရတယ်ကြည်တောင်းဖြစ်မယ်ကြည်တောင်းမရှိလို့ကြာဆုံးသွားတဲ့ရဲဘော်တွေရှိတယ်ဒီလိုပဲကျွန်တော်တို့ခံယူချက်ထဲမှာဒါပေမဲ့ကျွန်တော်တို့ကုန်ကြစိတ်3-3တိုက်တာဒါပေမဲ့အဲ့ဒီတဲမှာမှတမှုထူးကြတာမကုန်ကုန်တဲ့ကုန်ထိုက်တဲ့အရာတော်မှမကုန်တဲ့မကုန်ထိုက်အောင်ကျွန်တော်တို့စီစစ်ခဲ့ဟာလားအခုဥပမာကားသမားတာယာတန်ငယ်ကြီးတနေကုန်ကားတစ်စီးကိုတနေကုန်ပတ်သွားမယ်ဆိုရင်ဘယ်လောက်ပေးရမလဲဟဲ့လားဒါပေမဲ့ကားသမားတွေရတယ်ဒါကြောင့်အမေသားတွေပဲဆိုတော့နောက်ပြီးတော့တည်တဲ့အတိုင်းတရားဝင်နေရှိတယ်တရားဝင်နေရှိတယ်လောက်ရတဲ့အလုပ်တွေကဟုတ်တယ်တရားဝင်လမ်းကြောင်းအတိုင်းတွားပြီးလောက်ရတဲ့အလုပ်တွေရှိတယ်လို့ဟိုဝင်နေဟာတွေလည်းရှိတယ်တော်လှန်ရေးနဲ့ပတ်သက်တဲ့ဟာဆက်နွယ်နေတဲ့ဟာတွေအဲအဲ့လိုမျိုးတွေမှာတောင်တော်ကားကိုတွားခေါ်လို့မလိုက်ဘူးကိုကြီးကျွန်တော်ဆွေတော်ရဖို့ခေါ်တယ်ကျွန်တော်မတော်ရဘူးဝေဘာမှာတောက်လို့ဆိုင်ကယ်တော်ရဖို့ခေါ်တယ်မတော်ရဘူးမှာလည်းဟုတ်ကိုကြီးကတော့ဇီတော့ရောက်စားလို့တိုက်ဇီတော့ရောက်စားတာအပြစ်လားပေါ့ဟုတ်လားကျွန်တော်မိဘပြည်သူနဲ့ချွေးလဲစားနာမည်နဲ့တကွာစဉ်းစားနဲ့သွားတယ်ခုနတွေ့တယ်ဟုတ်20အစပါတယ်ဟာကျွန်တော်တို့တရားသုံးရင်တရားရောမယ်အဲ့ထက်မှကျွန်တော်ကုန်ကြစိတ်ရှိတယ်ဟာခုနကျွန်တော်ပြောထားသလိုပဲမိဘပြည်သူနဲ့ယုံကြည်မှုလေးစားမှုရှစ်ကဲမှုလုံယူဖန်ကြီးလို့မရတဲ့နေရာမှာပါတယ်ဟုတ်တယ်အပြောတွေကောင်းလို့မရဘူးအလုပ်တွေကောင်းမှရတယ်အဲ့ဒီတော့ကျွန်တော်တို့ဝေဖန်တိုက်ခိုက်ရမယ်ဆိုတဲ့လူတွေကိုစီးရင်စရာအောင်နိုင်အောင်လုပ်အကျွန်တော်တို့ကပြောချင်တာကတော့အဲ့ဝေဖန်တိုက်ခိုက်ရမယ်လူတွေမင်းတို့သိကြပါဆိုတော့စီးရင်စရာငါတို့လက်တော်လက်လာမူကြောက်ပဲရှိတယ်လို့ပဲပြောချင်တယ်ကဲရှင်းရအောင်ဟုတ်ဒါကျွန်တော်ညီကိုမရောက်နှစ်ဖွဲ့ပေါင်းစီးရင်ပေါင်းချုပ်ပြီးရင်ကျွန်တော်ပြင်မှာတင်ပြီးသွားမယ်တတ်တတ်အလူရှင်နာမည်တဦးချင်းကိုခေါ်သွားမယ်ပါမလာရင်ပါခေါ်ရိုက်ပါအရိုက်ခံကြလို့ပါခေါ်ရိုက်စားနောက်တစ်ခါဖယ်နေရာမှာကျုပ်အလူတော့ခါလာတယ်အဲ့ဒီကငွေမပါတော့ဘူးလားနောက်တစ်ခါဖလားတိုင်းပြီးအလူခိုင်စီးတဲ့ဖဏ္ဍနဲ့ပါပေးရိုက်ရှင်းလားကဲကဲရောနော်အဲ့ကြောင့်ဒါကျွန်တော်တို့တော်လိုင်းရေးကိုစီးစီးလုံးလိုက်အခုကျွန်တော်ပြောချင်တာလေအခုကိုယ်တော်တိုးတိုးတက်တက်ခွင့်တော်တော်တော်တိုးဆိုလို့လူဘယ်လောက်ကြည့်နေလဲအမလေး800ကျော်ကြည့်တယ်ကျွန်တော်မကြိုက်တာတခုရှိတယ်ကွာအဲ့ဒီမကြိုက်တာကတော့ကျွန်တော်အခုအကိုရဲကြော်ရဲသိပါလေအကိုရဲကြော်ရဲကိုရှာတိုက်ခဲ့နေတာဘုန်းကားကိစ္စဟုတ်လားနော်ဒါပေမဲ့အခုလက်ရှိရှင်နေအခုကျွန်တော်လိုက်ဒီပေါ်မှာနားထောင်နေတာတချို့အပေါ်မှာတိုက်ပုံအင်ဂျင်ဝင်ပြီးတော့ဝေဖန်ရေးတက်တက်လုပ်နေတဲ့လူကြီးတွေစားပြီအမေစုပြောသလိုပဲအရေးပါကြတာလားပေါ့တစ်ချိန်လုံးကသူတို့ပြောခဲ့တဲ့စကားတွေကျွန်တော်တို့နားထောင်ခဲ့တယ်ပြည်သူတွေခေါ်အားပေးခဲ့တယ်ဟုတ်လားဒါပေမဲ့အခုအချိန်သာကြာတော့နေရာတွေညလုံချင်ကြလာလာဟိုပြည်သူပြောလိုက်တလိုက်လွတ်တဲ့ခါပြည်သူတွေကိုခေါ်အားမပေးတော့ဘဲနဲ့ဘယ်လက်လက်ကိုက်ဖွဲ့စည်းရဘလို့ဘယ်ကောင်ကဘလို့ဘယ်ကောင်ကဘလို့တွေနဲ့ဝေဖန်ရေးတက်တက်လုပ်နေတာသူတို့ကကျွန်တော်မေးချင်တာခမရတို့ညှစ်ချိုးစားဘူးလားလို့ညှစ်ပြုတ်စားဘူးလားတောထဲမှာတနတ်တစ်ချက်ဖောက်ဘူးလားနော်သူတို့အပေါ်မှာဟာဟိုအောက်ခြေရရဲဘော်တွေဝိပယေတတမလုပ်ပါနဲ့ပေါ့နော်ကျွန်တော်ဒီချိန်မှာအခုကျွန်တော်ပြသမယ်အခုထောက်ပံ့လာတာကချင်းကရင်ကရမ်းဘုံဘာမှာငါရှာရှိတယ်ဟုတ်တယ်ရခိုင်ကထောက်ပံ့လာလို့ကျွန်တော်တို့ရခိုင်မဲထောက်ပံ့ပါလို့တို့ကပြည်သူကမပြောလာဘူးကရင်ထောက်ပံ့လာလို့ကျွန်တော်တို့ကရင်မဲထောက်ပံ့ပါလို့မပြောဘူးနော်တိုက်နေတဲ့ဖွဲ့စည်းဘယ်တိုင်းသားဖြစ်ဖြစ်အကုန်ကိုဒါပြည်သူရဲ့သဘောဆန္ဒဟုတ်လားပြည်သူတွေကအခုလိုမျိုးစီးလုံးတာချစ်ခင်တာကိုကြိုက်တယ်ဟုတ်တယ်အဲဒါပြည်သူရဲ့သဘောသားအဲ့ပြည်သူရဲ့သဘောသားကိုမြင်ပါအပေါ်မှာဟာဒီပြည်ပမှာ50တရားထောက်ပံ့ခဲ့တဲ့မိဘပြည်သူတိုင်းသားသူပေါ်မှာရဲ့မျက်နှာကိုကြည့်ပါအပေါ်မှာဝေဘာရေးတတ်တတ်မဲအောင်လိုက်ကိုတွန်းလန်တဲ့စကားတစ်လုံးမကြဘူးကိုချင်းချင်းပဲပြန်ပြီးတော့မှလက်နက်ကိုက်ဖွဲ့စည်းတဲ့ဝေဘာရေးတတ်တတ်လုံနေတယ်ကိုချင်းချင်းဝေဘာရေးတတ်တတ်လုံနေတယ်မဲအောင်လိုက်ကြောင်းမပါတော့ဘူးအရေးတော်ဘုံတကယ်အောင်ချင်တာလားဒါမှမဟုတ်မဲအောင်လိုက်အလိုကျပြောပြနေတာလားဆိုတာကိုကျွန်တော်ဝေခွဲမရအောင်ဖြစ်တယ်နော်ကိုမိုက်ကေပြောလိုက်မှာနော်ခုတလို့ဆိုတော့ဒီထောက်ဖို့ဆိုလေထောက်ဖို့အချင်းချင်းပေါ့နော်နိုင်ငံရေးသမားတွေဆိုလေနိုင်ငံရေးသမားအချင်းချင်းဥမာမိုးငကားကိစ္စလိုမျိုးတွေပေါ့နော်
တော်တော်လေးကိုပြန်ပြီးတော့ရှုပ်နေတာဗောနော်ကိုအချင်းချင်းနဲ့မှာအဲ့ဒါမဟုတ်ဘဲနဲ့ကိုကိုမိုက်ကေပြောသလိုကိုအလုံးနဲ့ကိုလှုပ်ပြီးမှကိုတောင်ကိုကျင်းတော့အကောင်းဆုံးပေါ့အဲ့ဒါမှန်တယ်တော့ဖြစ်ပြီကြတော့ဟိုအပြစ်ထိုင်ပြောမယ်ဆိုရင်တော့အခုကိုစီကိုမိုက်ကေထိုင်ပြီးအပြစ်ပြောမယ်ဆိုအပြစ်မရှိဘူးဘယ်သူဘယ်ပုံကိုဖြစ်ဖြစ်အားလုံးကပုရုဇဉ်တွေအဖွဲ့အစည်းတွေဆိုတဲ့ဒီလိုဟုတ်တယ်ပြင်နေမလို့အပြစ်ကိုလိုက်ရှာပြီးပြောရမှာလားကျွန်တော်တို့ကနဲလို့များကြီးကြည့်ရမယ်ဟုတ်တယ်မှာတော်လိုင်းရေးကာလမှာကိုချင်းချင်းအပြစ်ထိုင်ပြောနေလို့ဘာအကျိုးရှိလာမလဲ။ဒါမရှိဘူး။ဒီလူတယောက်ကတော်လန်ရေးအတွက်ဒီပေါ်စီတယောက်ကတော်လန်ရေးအတွက်အကျိုးမဖြတ်ဘူး။တော်လန်ရေးအတွက်အကျိုးပြုတ်နေတယ်ဆိုရင်ကျွန်တော်တို့ကလက်တွဲခေါ်ရမယ်။ကာကွယ်ပေးရမယ်။ဟုတ်တယ်မလား။အပြစ်ကိုတင်းတဲ့အပြစ်တစ်ခုကိုလိုက်ထောက်ပြီးတော့ကြေညာရှာနေလို့ချင်းအဲ့ဒီအဖွဲ့စည်းအဲ့ဒီပုံပေါ်ဘာလို့အလုပ်လုပ်တော့မလဲ။အဲ့တော့ကျွန်တော်တို့မပြောတတ်တာမှာအခု NG เนาะအဲ့ဒီအပြစ်ကိုထိုင်ပြောမယ်ဆိုရင်လေတညာတော့ထိုင်ပြောလို့မကုန်ဘူး။မကုန်ဘူးတပုံကြီးနဲ့ကတော့ဗတ်တော့ဘုံကြရတဲ့အများကြီးပဲတဲ့ပြောတာကဲရှင်းတယ်နော်လုံးဝတဲ့ပြောတာဒါပေမဲ့လို့ကျွန်တော်တို့ပြန်ချပေးတဲ့အဖွဲ့ကြီးတော့ MD အောက်ကလား MD အောက်ကမဟုတ် MD အောက်ဝင် MD အောက်ဝင်မှငါတို့ထောက်ပံ့မယ် MMO ကြီးကကွန်ပျူတာလက်မှတ်ကောင်းတဲ့အဲ့နောက်ထိ MD ကိုပါဝါကျွန်တော် supporting ပေးပြီးတော့မှအလုပ်လုပ်တယ်အဲ့ဒါပါလေကျွန်တော်တို့ MD ရဲ့လူတွေကိုဖားတာလည်းမဟုတ်ရားတာလည်းမဟုတ်ဂယူလည်းမဆိုင်လေးစားတယ်ကျွန်တော်တို့ဘီယူဆိုင်ကတော်နိုင်ရည်ကတော့ဒီနဲ့သွားမယ်အစိုးရဥဆောင်မှုအောက်ကနေငါတို့တော်နိုင်သွားမှနိုင်မယ်ဆိုတော့အရာကိုကျွန်တော်တို့အကောင်းဆုံးပြောင်းဝမ်းကြိုးစားပေးကြကျွန်တော်တို့နှစ်ယောက်တော်နိုင်ဓမ္မအချင်းချင်းဘ ᱹ ုကိုအပုတ်ချပြီးကျွန်တော်ပြောရဆိုပြီးကျွန်တော်ဘ ᱹ ုကမှပြောတယ်မပြောတာဘာလို့ဆိုတော့ကိုတောင်ဝင်းကပြောလေအခုကိုမင်းကြီးကျွန်တော်ရဲ့ဘာယာဓုယူထားတဲ့ထောက်ဖို့တောင်ဝင်းယူထားတဲ့ကျွန်တော်တို့နှစ်ယောက်မနဲ့မိုးနဲ့အရာဖတ်အောင်ကြည်ဖို့ရအောင်ရှားမယ်ရိတ်ခါရအောင်ရှားမယ်အဲ့ဒါလူကြကပြရတယ်ရုပ်လေးရုပ်ဖြစ်သွားတယ်။ဒါကြောင့်ကျွန်တော်ပြောချင်တာပေါ့နော်။ဘောကအကြီးပိုင်းနေ။ဟာ။ကဲရှယ်ပေးတာနော်လိုက်ကို။ဝေဖန်ရေးတတ်တတ်မပြောပါနဲ့။တိုင်းရဲသားတွေကျွန်တော်ဘယ်လိုစီးနှုံးရမယ်ဘယ်လိုညီညွတ်ရမယ်ပြည်သူတွေဘယ်လိုခေါ်အားပေးရမယ်ကျွန်တော်ပြောချင်တာလေးက။နာမည်ကြီးလာတာကဆိုရှယ်မီဒီယာမှာအပေါ်ကလူကြီးတွေပေါ့နော်။အပေါ်လူကြီးဆိုတော့ဟိုအမှုကြီးတွေကလူကြီးတွေကိုပြောတာမဟုတ်ဘူး။အဲ့ဟိုမရောက်ဒီမရောက်လူတွေကိုပြောတာ။ဟိုအမျိုးကြီးတွေကလူကြီးပိုင်းကိုပြောတာမဟုတ်ဟိုမရောက်ဒီမရောက်ဒီအရေးပါခြင်းနေတဲ့လူကြီးတွေပေါ့နော်တချို့လူတွေကိုမိုက်ကေပြောတာမှန်တယ်နော်တကယ်လူကြီးပိုင်းနေအလားမဟုတ်ဘူးနော်အဲဟိုမရောက်ဒီမရောက်ပေါ့နော်အဲ့လိုမျိုးခေါင်းဆောင်တွေကတော်တော်လေးကိုရှုပ်နေတာမဟုတ်နော်ခုချင်းဒီကဟိုဟိုကိုမျိုးညံတော့သိန်းလို့အမျိုးဝင်နေနေပေါ့လဲအဲကိုမျိုးညံတော့သိန်းလို့လားကျွန်တော်ပြောချင်တာကဲဒဲဆိုပြီနော်ဟဲ့လားဝေဘာရေးတတ်တာမလုပ်ပါနဲ့တော့ပြောကြတာပြည်သူတွေကိုဘလို့အရင်တော့လို့အကိုတို့ကျွန်တော်လေးစားခဲ့တယ်အရင်တော့လို့ဘာလို့ပြည်သူတွေနိုင်ရမယ်ဟေးဘလို့နီးလာလေးတွေပေးတယ်ကျွန်တော်တို့ရဲ့မြင်စရာတွေဖြစ်ခဲ့တယ်အကိုတို့ပို့နေကျွန်တော် share ခဲ့တယ်ဟုတ်လားဒါပေမဲ့အကိုတို့အခုပြောနေတာဟိုတည်းကကချင်တိုင်းရဲသားကြီးနဲ့မင်းတို့ဗမာတွေကိုမယုံရဲတော့ဘူးဘယ်တော့ဘယ်ချက်သာလူမျိုးရေးကိစ္စတွေပါလာတယ်လူမျိုးရေးကိစ္စတွေပါလာပြီဒါဆိုလို့ရှိရင်၃ယောက်ဖွဲ့ပြောတဲ့နေရာမှာဒါတွေပါလာပြီဆိုရင်အရေးတော့ပုံတကယ်အောင်ကြတာလားကျွန်တော်တို့ကမအောင်သေးဘူးတော့ဟုတ်တယ်ဗျအခုဟာတွေက50တရာထောက်ပံ့လာတဲ့ပြည်သူတွေကိုမဝေဝါးစေနဲ့ပေါ့ဒါကြောင့်ပြောချက်လားနာမည်ကြီးလာတာလည်းဗျာကိုယ်ပါဆက်ကိုစီကန်ရှိရတယ်ကျွန်တော်သိထားတာပေါ့ကျွန်တော်တို့လူမှုရေးပါစင်တဲ့ကိစ္စကိုစီနဲ့ကျွန်တော်လည်းလူမှုရေးပါစင်တဲ့ကိစ္စကိုစီကထောက်ပံ့ရင်းနေရာမှာကောင်းတယ်သူထောက်ပံ့ရင်းမှာတကယ်ကိုပြုစင်တဲ့ကောင်းတယ်ဆိုလို့ရှိရင်ကောင်းပြီတော့ညာလဲသူနဲ့ကျွန်တော်လည်းလူမှုရေးပါစင်တဲ့ကိစ္စပြဿနာရှိတာလေကိုစီကိုကျွန်တော်ပြောချင်ရင်အဲ့ဒီတော်လန်ရေးကိုကောင်းတဲ့အပိုင်းကိုကျွန်တော်ဖယ်ထုတ်ပါမတိုက်တဲ့အပိုင်းကိုကျွန်တော်ဝေးပါမယ်ဒါထောက်ပို့ရေးသမားကောင်းတယောက်ဒါတော်လန်ရေးဟဲ့လားလူမှုရေးကိစ္စမကျင်တတ်တာနဲ့အကုန်လုံးထောက်ပို့ရေးပါမကောင်းဘူးလို့သူများကောင်အပြစ်သွားပြီးတော့အကုန်လုံးကိုဝလုံးချီတုပ်လုပ်လို့မရဘူးဟဲ့လားကျွန်တော်မိုက်ကဲထောက်ပို့ရေးမှာကောင်းလားကောင်းရင်ထောက်ပို့ရေးကပိုင်းဆက်ရအောင်ဖယ်လားလူမှုရေးရမှာမကောင်းဘူးလားမကျင်တဲ့အကြောင်းတိတက်ခွဲပြောအခုလည်းအဲ့ဒါလိုပဲအပေါ်မှာကျွန်တော်အဲ့လူကြီးတွေဥပမာဘုံနဲ့ကောင်မကျင်တတ်ဘူးလားမကျင်တဲ့အပိုင်းကိုပြောဟိုကဖိလာတာဖိလာမပြောတဲ့ထောက်ပို့အဲ့ဒါကိုအဲ့ဒါကြောင့်ကျွန်တော်ပြောလူမှုရေးပတ်စံတဲ့ကိစ္စနဲ့နိုင်ငံကြီးနဲ့ခွဲပေးပါကောင်းရင်ကောင်းတဲ့ချောင်းဖယ်မကောင်းတဲ့ဟာကိုပြောဟာအကုန်လုံးရောတော့ကောင်းတော့မပြောလဲမိမိုးကျွန်တော်ဝေဖန်တယ်လို့ပြောဗျာနော်ကိုစီနဲ့ကျွန်တော်နဲ့ကိုရှာတိုက်တယ်တိုက်ပြီလဲတိုက်ပြီဝါကိုကိုစီနဲ့ကျွန်တော်လည်းရံဖြစ်မလားရံဖြစ်မလားစောင့်နေတာကျွန်တော်ကလည်းဘာသာဝင်ဒီရက်ချက်ရှိရှိဖြိုခွဲနေတာ
ဟုတ်လားကိုစီနဲ့ကျွန်တော်လည်းပြစ်မလားပြစ်မလားကျွန်တော်မဖြစ်ခဲ့ဟုတ်ပြီဘာကြောင့်လဲဘုံနဂါ့ကိုစီရဒီလိုသူ့ရဲ့နိုင်ငံလာတဲ့ဒီလိုဒီလိုမျိုးရှိတယ်အကျွန်တော်လက်ခံတယ်အဲ့မှာသူရာတိုက်တာဘုံနဂါ့ကိုမိမောကမကြိုက်ဘူးတကဘာလုံးဝအလူငွေကိုသူလိုချင်တာလားတော်တယ်ရေးကိစ္စနဲ့ပတ်သက်ပြီးတော့ဘုံနဂါးကြောင့်ဖြစ်တာလားဖြစ်ရဖြစ်တဲ့အကြောင်းကိုပြောဟုတ်ကျွန်တော်ကလည်းပြောလေပြစ်ချက်ကိုပြောပုဂ္ဂိုလ်ရေးကိစ္စလေးမဟုတ်တဲ့ဟာလေးစုံပြီးတော့တယောက်တယောက်ဘလို့ကွင့်မရှိဘူးအဲ့ဒါကလူတိုင်းဝိုင်းထဲမှာအောက်တန်းကြတဲ့ပုဂ္ဂိုလ်ဟုတ်တယ်ကလာမာတို့လာစင်ကြီးထောက်ပံ့ကြီးစားတာတို့အာလေးသိန်းဝဲခိုးတာတို့အိုးဆက်ဆက်ခတ်လို့ဒီကဟိုနေတော့ anonymous ကျွန်တော်လေးစားခဲ့တာဒီမှားတော့ကျွန်တော်လည်းတစ်ချိန်တော့သူ့ကိုလေးစားခဲ့လေးစားတာမှားပါဘာလို့တော့ကျွန်တော်တို့လူမျိုးကိုလာတဲ့ထောက်ပံ့ကြီးစားပြီးတော့ဒဏ္ဍာလုံးနေပါတယ်အောင်ငွေလေးသိန်းခွဲကိုပါတယ်ဘာကြောင့်ဆိုတော့မဟုတ်တန်းကားကိုပြောတယ်ဆိုတဲ့ဒဲကကျွန်တော်လေးစားခဲ့တာတော်တော်မှားတော့တယ်တော့ကိုကျော်ဒါဟောကျွန်တော်နိုင်ငံထဲကဘုရင်ကပြောတော့ပုပ်ဖို့ရေးအကန့်နဲ့ public account ကိုမခွဲထားဘူးမခွဲထားတာမခွဲထားတာအခု anonymous အားတစ်ချင်းအနံမထွက်လာကျွန်တော်မကြိုက်ဘူးကြည်လည်းမကြည်နားလည်းမထောင်ကျွန်တော်ကြိုက်ဘူးကျော်ပလိုက်ဒါမဲ့ကျွန်တော်သူ့ကိုသွားဆဲလို့မရဘူး။ तू ကအများသူငါထိခိုက်အောင်။ပြည်သူအများထိခိုက်အောင်နိုင်ငံအတွက်ထိခိုက်အောင် तू ဘာမှလုပ်နေတာမဟုတ်ဘူး။ဟဲ့နော်ဥပမာပြတာကောင်းတယ်နော်။တကယ်ပဲဟုတ်တယ်။ तू က तू သူ့တချင်းဆိုတာ तू တချင်းကိုကြိုက်ရင်နားထောင်မယ်မကြိုက်ရင်နားမထောင်ဘူး။ဒါပဲလေဟုတ်တယ်။သွားဆဲဝင်မရှိ။ဟုတ်တယ်။အဲအဲ့ဒါလိုပဲလူတယောက်ကိုစောင့်မြင်တတ်တာနဲ့ဒီလူအကောင်လုံးပတ်ရမ်းလို့မရဘူး။ပြန်ချပြီးတော့မဟုတ်ပါဟာတွေဟုတ်ပါဟာတွေပြောမယ် तू ရဲ့ကိုယ်ကိုယ်တာတွေခေါ်မယ်။ဟုတ်တော့ဒါတွေကအဲ့ဒါလူအောက်တန်းကြိုက်။ဟုတ်ပါတကယ်ကိုဖီကိုစောင့်မိကြတာကိုမိုင်ကိုစောင့်မိကြတာသူတို့တော်နိုင်ငွေကိုဘယ်လိုလုပ်လဲတော်နိုင်ငွေကိုကိုကျိုးတို့အသုံးပြုတာဘယ်နည်းဘယ်ရမှာဘယ်လိုလုပ်ရလဲတိတိကျကျပေါ်ထုတ်လိုက်ကျွန်တော်အမြဲပြောသူလမ်းဘေးရောက်အောင်လုပ်လိုက်ရှင်းတယ်နော်ဘုရင်မဆိုင်တဲ့အရာတွေကိုလိုက်ပြီးတော့တိုက်ခိုက်မဟုတ်တဲ့ဟာတွေအဟုတ်လို့ပြောဒါမျိုးတွေကြတော့ဒါကလူပတ်ဝန်းကျင်မှာအစ်င့်တမ်းမရှိတာအားကြောင့်ဒါကျွန်တော်တို့ဒီချိန်မှာထုတ်ဖို့ရတဲ့ဘာတွေစီးလုံးမှာဒါကဆင့်နေတဲ့အချိန်ပေါ့ဟုတ်လားနော်။ဒါကြောင့်တို့စီစီလုံးလုံးညီညီညွတ်ညွတ်တိုင်တိုင်မမဲနဲ့ဒါကြောင့်တကယ်သိတဲ့အဲ့လူကတကယ်ကိုကျင့်တရားပြတ်ပြားတယ်ဆိုရင်တကယ်ကင်ပြတ်ဟုတ်လား။ကျွန်တော်ပြောတာလည်းရှင်းတယ်နော်။ဟုတ်လားနော်။ကျွန်တော်မြင်းမြန်မာလောက်ဆောင်ခဲ့တာလည်းအများကြီးရှိတယ်။ဟုတ်လား။ကျွန်တော်ထပ်ပွေအသင်း3သင်းလောက်ကိုကျွန်တော်လုံးဝအပြည့်နဲ့ကျွန်တော်ဖယ်ထုတ်ခဲ့ပြီ။မခါနဲ့မင်းတို့ live မတင်ဘူးမင်းတို့မခါနဲ့မင်းတို့လောက်ကမဟုတ်ဘူးမခမ်းကျွန်တော်မြေကြီးမှာမဓူမတော့မသိလိုက်ဘူးဟဲ့လားတကယ်သိခဲ့တယ်ဆိုရင်တကယ်လောက်ကအဲပြောချင်တာတကယ်ပြောလိုက်တိတိကျကျသိပြီဆိုအတော့နိုင်ငံရေးကလက်နေတယ်ဗျာကိုယ့်ရဲ့စကားတစ်လုံးကြောင့်ဖွဲ့စည်းပုံကိုပြတ်သွားနိုင်တယ်ဟဲ့နော်ဒါကြောင့်တို့မြေတားရက်ခန့်နေတာဟဲ့နော်မသိတာမသိတာရင်မပြောကြပါနဲ့ဟဲ့လားပေါ်တက်လာတဲ့ခါကြလို့ရှိရင်ကြောချပြသွားမယ်။ဒါနာမည်လိုချင်တယ်။လက်ရှိကျွန်တော်တို့ခြားရအောင်လေလက်ရှိဒါအမဲချင်းပို့ထားရထားတဲ့ငွေတွေရှိတယ်။အတော့လက်ကျငွေဒါတော့ကျွန်တော်ညီကို၂ယောက်စီရင်ပေါင်းချုပ်ကျွန်တော်ဘက်မှဆိုလို့ရှိရင်ဒါကျွန်တော်စီရင်နာမည်မပါသေးတဲ့လူဟာဒါကျွန်တော်အောက်ကိုမပို့ရသေးတဲ့လူ။နော်။ပြီးရင်ကျွန်တော်တို့ပြန်ပြီးတော့ခြားပြသွားမယ်။နာမည်အခုကျွန်တော်တို့လက်ကျငွေဘယ်လောက်ရှိတယ်အဲ့လက်ကျငွေထဲမှာမှနာမည်ဘယ်သူလဲကုလားကျွန်တော်တို့စရင်ပြလိုက်လို့ဆိုတော့နံပါတ်2တိောက်ချင်းတကယ်လျှောက်ရိုက်ကြည့်လိုက်မယ်ဒီတန်းမှာငါ့နံပါတ်မပါဘူးလားငါ့နံပါတ်မပါသေးဘူးဆိုလို့ရှိရင်ဒါကျွန်တော်တို့လက်ကျန်ဝေးထဲမှာသူ့နံပါတ်ရှိတယ်ဟာတော့တော့ကြောသဘောပေါက်လားဟောအများကြီးကြောမလားဗန်နံပါတ်လိုချင်ကျွန်တော်တို့အလူငွေရရေးပြီးရောဒီလိုက်တွေကဗန်နံပါတ်မချပေးပါဘူးအဲတခုရှိတယ်ကျွန်တော်တို့2နာရီလိုက်နေမယ်အဲ့ဒီ2နာရီလိုက်အတွင်းမှာဝင်တဲ့ပတ်စံအားလုံးကိုဘယ်အဖွဲ့ကိုချပေးမယ်အဲ့လိုမျိုးပဲကျွန်တော်တို့အလူခံမှုတွေအဲ့ဒါ2နာရီအပိုင်းခါနဲ့ဒီပြည့်အချိန်လှူမယ်ဆိုရင်ကျွန်တော်တို့မက်ဆန်ဂျာကနေလာပြီးဆက်သွယ်ပေးပါဗန်နံပါတ်တောင်းသရင်တွင်ကွန်ပျူတာပြန်ချအားလုံးစနစ်တကျပဲလုပ်လို့ပါတယ်ဟိုပတ်စံရရေးပြီးရောမလုပ်ပါဘူးနော်ဩစားလိုက်ကြတာစားလိုက်ကြတာကြည့်နေပြီကြည့်တယ်ကွီစီကွီစီကွီစီတော်နေနဲ့စားနေတာပါဘာလို့အလူငွေနဲ့ခိုးစားတာမဟုတ်ပါဘူးနော်ဟဲ့စားလိုက်ကြတာတဲ့ကြည့်နေတဲ့လူတွေကြားနေတယ်ကွီစီတော်နေတာကွီစီကွီစီအားတော့ကွီစီလောက်ထားတဲ့ဒီလိုတို့တရရိုးတို့ဒီဆရာအေးတော့တွေ့ရတယ်တော့တည်ကြတယ်လိုက်နှဲ့အလူခံပေးပါကိုစီကျွန်တော်တို့အခုတိုင်မင်းနေတဲ့ကိစ္စကကျွန်တော်တို့အလူခံစရာမလိုတော့ဘူးအားလုံးကထောက်ဖို့ဖြစ်မဲ့နီးကိုကျွန်တော်တို့တွေစူးစမ်းနေတော်တော်ကောင်းမဲ့နီးပဲနော်ကျွန်တော်တို့နှစ်ယောက်ဘလောက်ပဲဝိုင်းလို့
လူငယ်အရှင်များအောင်မှဇက်ကြောတွေမခံနိုင်ကြတော့ဘူးလို့ဟုတ်တယ်မလားအဲ့တော့ပြည်သူတိုင်းကထောက်ဖို့ဖြစ်နိုင်လုပ်လို့ရတဲ့လူကိုကျွန်တော်တို့ကြိုးစားနေလူတယောက်ထဲရရင်တထောင်လူတဲ့ဟာကိုကျွန်တော်မလို့ခြင်းလူ၅ယောက်ကတထောင်လူတာပဲလို့ခြင်းအဲ့ဒါမှလာကျွန်တော်တော်နိုင်ရေးအောင်းမြင်မှာဘယ်နှစ်နှစ်ကြာကြာပြာသူတို့ဘက်ကဘယ်နှစ်နှစ်တိုက်တိုက်လောရပဲလူလူကိုဟုတ်မှာကျွန်တော်ထောက်ပံ့နိုင်ရမှာစလိုက်တိုင်းပါကျွန်တော်အကောက်ပေါ်ဟလာနည်းနည်းလေးကြော်ညာလေးဝင်ပေးပါမယ်ပေါ့နော်အခုလေးကျွန်တော်အလုပ်သမားအကျိုးတော်ဆောင်ဆိုပြီးတော့ကျွန်တော်အခုနောက်အကောက်တွေပြေးတယ်ပါဖွင့်လာတာပြေးတယ်ပါအကောက်တူတွေပြေးပါဖွင့်လာတာဟုတ်ပါရှာဟုတ်ကဲ့အခုလည်းဟုတ်ကဲ့အဲ့တော့ကျွန်တော်ဒီအဲ့နော်ငွေစုဆောင်နေရဆိုလားဘာလားဆိုညာလားဆိုလားဗျာဆက်နေလိုက်အတော်တွင်းထဲမှာတဲ့ဟို3000ရမယ်လို့ဘာလို့ဟုတ်လားဒါကျွန်တော်အကောက်တူတွေတော့မျိုးမျိုးသုံးနေတာကျွန်တော်ပြောပြသွားပြီနော်ကျွန်တော်ကဘာလို့လို့အောက်ကလူပဲတင်တင်ခွင့်ပြဖို့ကြည်ဖို့ပဲလက်ကလက်ကညံတစ်ချိန်လိုက်စကားပြောတာနော်ဒီမှာကြည့်ဟာလမလူမှုအကျိုးဆောင်မိုက်ကယ်ဒီမှာကြည့်ဒီမှာဒီမှာအကောက်တွေကိုဖွင့်ထားတာနော်နည်းနည်းရောနော်မကြီး3ကောက်ကောက်ဖွင့်ထားတယ်ဒီအကောက်က follower ရှိတယ်နော်ဒီမှာမကြီးဒီမှာနောက်တစ်ကောက်ဒီမှာနောက်တစ်ကောက်အပြည့်စုံနေတယ်မင်းကိုစရရမရှိမှာလားစရတယ်နော်ပြည့်သူဘာတွေရေးထားလဲကျွန်တော်ပြမဒါလေးကိုကျွန်တော်ပြင်လေးနဲ့ပြန်ပြီးတော့အာဝိုင်းဝင်းပြီးတော့ share ပေးပါတော့ကျွန်တော်ပြန်တင်ပေးပါဟုတ်လားနော်ပြမမောင်နှမများကိုတဲ့ဗါနဲ့ဗါနဲ့အတိပေးရခြင်းဖြစ်ပါတယ်တဲ့ဘန်းငွေ300တွဲ12နာရီအတွင်း3000ဘတ်တောင်ရရှိမှာ3000ဘတ်တောင်ရရှိမှာဖြစ်ပါတယ်တဲ့အကောင့်တူရေးဆက်တယ်နော်ဒီပေးတယ်လို့ပေါ့တဲ့ဟုတ်လားမြန်မာအချင်းချင်းစုဆောင်ငွေတွင်းကျင်တဲ့ထိုင်းရောက်ဒီကိုမောင်နှမများကျွန်တော်ဒီမှာလဲဘာပေါ့ဟုတ်လားနော်မာတဲ့ဟာအတော့ဖုံးနပ်ပလာယူပါပြေမစင်ညာမှာတန်တော့လာယူပါပြေမစင်ညာမှာဟာပတ်လေတူးချင်းစီကုညီနေပါတယ်ကြောက်လောက်လာအပားလို့ရှိတယ်ပုံကတော့ဒီ website လေးမှာတဲ့ဒါဒါဒါဒီကောက်နည်းနည်းတော့ခွန်လေးလောက်တဲ့အကောင့်တွေရပါတယ်နော်ဟုတ်အဲ့ပါဖုံးညာတာဘာမှမပြတ်ဘူးလောက်ပါလားညာလေရုံးလို့ဘယ်လိုလို့ဟိုအလုပ်အဲအလုပ်ပြပါလေစမချင်းမပြရဘူးဖောင်တင်ချင်းပြရမယ်ဒီ website တက်တော့မှာပါတယ်အဲ့ဒီတို့တော့ပါတယ်တို့မှာတဲ့ပြောချင်းစရာပြောရင်အပါတဲ့ပြောချင်းရပြောရင်လည်းလူအထင်ကြီးပြီးယုံကြည်ကြလို့တဲ့ပါတယ်ကရင်မလည်းဝတ်ပါတယ်ဝတ်ကြည့်တာစတာပါတဲ့ယုံကားတဲ့ထိုင်ပကံဆွယ်နှစ်ထိုင်မှာရှိပါတယ်တဲ့ခွေသားနော်ပါတယ်လူတစ်ပတ်စရင်တင်ထားသူတွေတွက်လက်ဒီကောင်ရှိနော်ဘာတွေပါလုပ်နေတာနော်လက်ပွေနှိပ်လက်ပွေနှိပ်ဤသားသူများအဲစာအုပ်အလုပ် PVP ဘာဘာဟိုကပပမိုက်ကဲလူမှုလူမှုအဲ့လေလူမှုဘုရားတန်ခဲ့မြို့အကျိုးဆောင်တာဘာပြောလဲအလားတည်းမြို့မှာကြောက်လားရေးတတ်လို့ရရေးကြလို့ရဟုတ်ကဲ့ဒါတော့ကိုမိုက်ကဲရဲ့ဗီဒီယိုဖြစ်ပါတော့နော်သူပြောထားတဲ့အတိုင်းပါနော်သူ့ရွာကိုသူရမှာရှိတယ်သူရသားချင်းချင်းကပါနော်သူရဲ့အခုလှုပ်ဆောင်နေတဲ့လှုပ်တွေမလှုပ်ဘူးဆိုရင်မရက်နားဘူးဆိုရင်ပေါ့နော်ရောင်းမီးရှုပ်မယ်လို့ချိန်ပေါင်းထားတာဖြစ်ပါတယ်ပေါ့နော်အဲ့တော့ထောက်ပို့လို့ရတဲ့လှုပ်လည်းမရွယ်တော့မရွယ်ဘူးနော်အဲ့ထဲမှာမှသူတို့အခုချိန်ထိလှုပ်ကောင်းကောင်းမွန်မွန်ထောက်ပတ်နိုင်တာပေါ့နော်တကယ်ပဲလေးစားဖို့ကောင်းပါရဲ့နော်ထောက်ပို့တွေမရှိဘူးဆိုရင်အောက်ခြေကတော်လန်တဲ့လူတွေတော်လန်လို့မရဘူးပေါ့နော်ဟုတ်ကဲ့ကျွန်တော်ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲနော်နောက်မှဗီဒီယိုတစ်ပုဒ်နဲ့ကျွန်တော်ထပ်ပြီးတော့လာခဲ့ပါမယ်